Mami. ဆိုရင်ဖက်စစ်စစ်တပ်ကအာဏာသိမ်းခဲ့တာနှစ်နှစ်တိတိရှိပြီဖြစ်ပါတယ်ဒီနှစ်နှစ်ကာလအတွင်းမှာဖက်စစ်တွေကဖြတ်စည်းခဲ့လို့ကျွန်တော်တို့ရဲ့ဘဝတွေကျွန်တော်တို့ရဲ့အခွင့်အရေးတွေကျွန်တော်တို့နေစည်းစိမ်တွေကတောက်ဆောက်ဆုံးရှုံးနေရတယ်နှစ်နှစ်တိတိရှိပြီဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့ဘဝတွေကဒီဖက်စစ်တွေလက်ကလွတ်မြောက်ဖို့ကိုယ်ရကြံရမယ့်ဘဝတွေဖြ
်သူကမှကဲတယ်မှာဟုတ်ပါဘူးဒီလိုကိုရောင်ကဲရမယ့်ဘဝတွေမှာကျွန်တော်လွတ်မြောက်ဖို့ကျွန်တော်လွတ်လပ်ရေးအတွက်ကျွန်တော်ကိုယ်တိုင်တိုက်ပွဲဝင်ပြီးတိုက်ယူပါမှဖြစ်ပါတယ်ဒါကြောင့်ပြည်သူလူထုအနေနဲ့လည်းကဲတယ်ရှင်ပဲတော့အာမမရှိဆိုတဲ့စာမို့ကိုကန်ဆောင်ပြီးတော့မိမိတို့လွတ်မြောက်ရေးမိမိတို့အခွင့်အရေးအတွက်မိမိတို့ကိုယ်တိုင်စစ်အာဏာရှင်စနစ်ကိုဆုံးထိဆက်လက်တိုက်ခတ်တွန်းလှန်ကြဖို့ကျွန်တော်ရန်ကုန်လူထုတစ်ပိတ်မှဒီနေ့ဆက်တိုက်တွန်းနှိုးဆော်အပ်ပါတယ်ရေးတော်အောင်ရမယ်